မြင်ရခြင်းများကိုကိုငေးကြည့်နေတယ်ဝီခွဲဖို့တိတ်ခတ်တယ်ပြန်ဆောင်ကောင်းဆုံနိုင်လိမ့်မယ်ဆိုတဲ့စိတ်နဲ့ဒီလိုပဲစောင့်နေရမှာလားပုံစံခွက်လေးတစ်ခုထဲမှာပဲညှော်လင့်မှုဆိုတာဒီလိုပဲထည့်ထားရမှာလားဘာတွေကိုလိုအပ်လာတဲ့အခါမင်းကိုယ်ကိုစတေးမှလဲလို့မေးရင်ကိုတို့ဒီထက်ပိုဝေးกว่าသွားအောင်မှာလားပဲအထိလွင့်မျောနေထိုင်ရမလဲဆိုပြီးတိမ်တွေကိုကြည့်တယ်ကိုရှင်တန်မှုပုံစံကိုကိုပြန်မြင်ရတဲ့လောက်ကတိတ်တော့အဆင်မပြေဘူးမလန့်ပါတဲ့ဇက်နာကြီးနဲ့ကိုမျောလင့်နေတယ်မင်းရှိရင်ဘာလို့အပ်အောင်မလဲလို့ပြောပြီးတော့မင်းစီမှာပဲကိုပြေဆုံးနေတယ်ဘာတွေကိုထပ်ပြီးဆုံးရှုံးမလဲလို့တွေးရင်မင်းကိုတတိယဘာတွေကိုပိုင်ဆိုင်ဖို့ကြံနေသေးတယ်လဲလို့ရှာဖွေတော့နေရာအတိအကျမရှိရဲ့နေရာကနာတာကိုတွေ့တယ်အခုတော့မသေးကြတာမရောက်ဘူးတဲ့တန်နေရာကိုညာပြီးတော့မယုံချင်ဘူးထပ်ဝေးလိမ့်အောင်မယ်လို့ပြောခင်လက်ခံမှုအသင့်ရှိရဲ့အရေးပြအရာမထင်တာတွေကြားတယ်မတိုက်နိုင်တဲ့စစ်ပွဲတစ်ပွဲလို့မတီထောင်ခင်ကလေးကကြာရှုံးသွားရမှာလားကိုတိုင်ပြီကိုမင်းတိကြစေချင်တာပါအရင်နီးသေးတဲ့မျောလင်းချက်တွေစီမှာကိုရဲ့ကလေးကဝဘဝကလေးကိုရင်းနှီးထားခဲ့ရတဲ့အကြောင်းပါ